ကျေးဇူးများတင်ပါတယ်လို့ကျွန်တော်အချိန်ပေးပြီးတော့အချိန်ပေးပြီးစောင့်နေအတွက်ဆောအဲ့တော့ကျွန်တော်တို့တကယ်လူတွေပါလာတော့မသိအတချို့ကိစ္စတွေမှာချို့ကိစ္စတွေမှာကျွန်တော်လူပိန်းကြိုက်တဲ့ဥစ္စာတွေလူပိန်းကြိုက်တဲ့ဥစ္စာလေးတွေ like share ကြ like post တွေ share ကြအော developer တယောက်ဖြစ်ဖို့အတွက်ကိုကျွန်တော်ဒီနေ့အလွတ်လေးနည်းနည်းလေးဆွေးနွေးချင်တာပေါ့ဒီထဲမှာရှိတဲ့ညီငယ်များတွေမြင် developer တယောက်ဖြစ်ဖို့အတွက်အချိန်မလောက်လောက်ယူပါတနေ့အမေအမေတနေ့โอเคตอนนี้อ๋อตอนนี้ส่วนตอนนี้ด้วยมาเปี้ยนๆถนัดจู้ซ่ามาผิดอ่ะตอนนี้ด้วยมาเปี้ยนๆถนัดมาจู้ซ่าไม่ผิดอ๋อ3ล้านเป็ดเดเวลลอปเออ6ล้านเป็ดเดเวลลอปเออไม่ยอมเลยเจอจินน่ะอะล่ะเจอจินน่ะอ๋อภาษาเลยตะคู่เปียวๆดีแท้มาชื่อนี้ญาติมาเมนคลีเลยป่าเลยสรุป AD plus ดีแน่ๆเลยป่าอะตัวอกูอิ่มเจี๊ยซงอิ่มเจี๊ยซงสักกะลงนี้ดิตองไปเปียวๆอ่ะลิเมียเนี่ยโฟบัชฉันดีบัชฉันชื่อกว่าโฟบัชฉันก็โฟบัชฉันลูมณีอูลูมณีดาจ่าไปอ่ะเออดีบัชฉันมาลิเมียเนี่ยชื่อไอ้ลิเมียเนี่ยมาตุ้มเม้มายันช่อบาลุเลยสรุปตะแยกจ่าตรุไอ้ตะแยกจ่าไอ้ยันช่อในเม้มาเนี่ยเม้มาออกตัวตุ้มเม้มาบ่อะตุ้มเม้มาก็ก้าวย้ายเต็มไปว่าเนี่ยเมียจ่าเราบาผิดเลยสรุปยันได้ย้ายไหนก็ตัวกอดี้อ่ะกอดี้อ่ะไปได้อย่างโฮบัชฉันก็อย่างโฮบัชฉันเนี่ยโฮบัชฉันมาตัวลูมานีราจ่าไอ้บัชฉันเนี่ยตะกร้าของตั้วถี่มันปริ้งก้วยตัวมันปริ้งก้วยตัวพี่ไอ้กอดี้อ่ะไอ้ฉลาดได้ဝင်ว่ะไอ้เฉมาลิเมียเนี่ยว่าบาส่งเสร็จเลยสรุปโฮบัชฉันมาลูมานีราจ่าพี่งารู้ไอ้ตะกร้าไอ้ฉันก็กอดี้ของงารู้ตั้วอยู่อ่ะอ๋อสรุปลิเมียเนี่ยไอ้ฉันเนี่ยဝင်ว่ะผมว่าเฉมาไอ้ฉันเนี่ยมาลูชื่อดิลูอีเดียวทายเนี่ยไอ้ฉันเนี่ยมาลูอีเดียวทายเนี่ยเฉมาตัวไอ้ลูยาไอ้กอดี้ก็กลายพี่ตัวไอ้คงทายออกมาทายเนี่ยโอ้ยทางว่าทางออกมาทายนี่เลยทางออกมาทายเนี่ยลูกเขาดีกว่าไอ้เช่นมาตัวเลี้ยงเนี่ยยาวละเลี้ยงเนี่ยยาวละเดี๋ยวตัวบาเบียวเลยสอดีเกาดีอ่ะจนเราย้ายได้เกาดีว่ามาโดนซะไอ้จนเราไม่มาย้ายได้แต่มาโดนซะมันเบรนบอกกูที่ไปแล้วลูจิเมียแชนเนลဝင်သွားတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့တောင်းပန်တယ်ဒီမန်ပရင်းပို့လဲကျွန်တော်တို့ရော်ပေးမယ်အဲ့ဒီကောက်တီးကိုလဲကျွန်တော်တို့ပြန်ပေးပါဆိုပြီးတော့သူကယဉ်ကျေးကျေးပြောတယ်အဲ့ချိန်မှာအဲ့လူကြီးကဘာပြောလဲဆိုကျွန်တော်တဲ့ကျွန်တော်တဲ့မိကွက်ဆောင်ဘလူးပါတဲ့မိကွက်ထဲမှာကျွန်တော်နေနေကြာပြီတဲ့နှစ်ကိုရာနဲ့ထောင်နဲ့ချီနေကျွန်တော်မှတ်မိတော့ဦးတဲ့ဘယ်နဲ့နေမှာမသိဘူးအိုခမားကောက်တီးကကျွန်တော်ဒီမိကွက်ကိုလာထီလို့ဒီမိကျွန်တော်နေနေမိကွက်ကိုလာထီလို့ခမားကောက်တီးကကျွန်တော်နေနေမိကွက်ကိုလာထီလို့အဲ့မိကွက်ပွင့်ထွက်ပြီးတော့အမိကောလာကြပုတ်တလို့ဖြစ်ပြီကျွန်တော်ကဒီထွက်လာနိုင်တာပေါ့ဒါကြောင့်ခင်ဗျားတို့ကျေးဇူးတင်ခြင်းလို့ကျွန်တော်ကဒီကောင်းစီးလေးကင်ဆောင်နေတာပါတဲ့သူအဲ့လိုပြောအဲ့တော့တော်လည်းပြောလင်မင်းနဲ့ကမယုံအဲ့တော့ခင်ဗျားတို့တဲ့ခင်ဗျားတို့အဲ့ဘယ်လိုပြောမလဲဘာစကားထပ်ပြောလဲဆိုအဲ့တော့ခင်ဗျားတို့ကျွန်တော်ကျေးဇူးဆက်မလို့တဲ့ခင်ဗျားတို့အတွက်ကြိုက်တဲ့ဆူတောင်းတဲ့သူအဲ့လိုပြောကြိုက်တဲ့ဆူတောင်းတဲ့ဒါမှခင်ဗျားတို့ဆူသုံးခုဖြည့်ပေးမယ်တဲ့သူပြောလင်မင်းနဲ့ကလင်မင်းနဲ့ကပြောသွားအဲ့ချိန်မှာတော့ဘာဆက်ပြောလဲဆိုဒါပေမဲ့ကျွန်တော်ကနှစ်ရာနဲ့ထောင်နဲ့ချီပြီးတော့ဒီမီးခွက်ထဲမှာနေနေရဖြစ်တဲ့အတွက်ကြောင့်မလို့ဒီမီးခွက်ရဲ့အပြင်ဘက်ကိုကျွန်တော်မထိတွေ့တာကြာပြီပြည့်အထူးသဖြင့်ကျွန်တော်မိမနဲ့တူမနေဘူးပေါ့အဲ့တော့ကျွန်တော်ဆန္ဒပြေအောင်ခင်ဗျားဆန္ဒကိုမပြေအောင်ကျွန်တော်ဆန္ဒပြေအောင်ခင်ဗျားမိမကိုကျွန်တော်နဲ့အတူတူပေးနေပါဆိုပြီးတော့တောင်းဆိုအဲ့လိုတောင်းလဲတောင်းဆိုရောအဲ့လိုတောင်းလဲတောင်းဆိုလင်မင်းနဲ့ကတိုင်မင်းနဲ့လင်မင်းနဲ့ကဒါပုံမြင်ထဲမှာပေါ့လင်မင်းနဲ့ကတိုင်မင်းနဲ့လူတို့ဘယ်လိုလုပ်ရင်ကောင်းမလဲပေါ့နောက်ဆုံးအသူတို့ဆန္ဒသုံးခုပြည့်မယ်ဆိုလို့ရှိရင်အဲသူတို့ဘာဖြစ်မလဲ။ဝါချမ်းသာမယ်ဘာညာခွေးကွာသူတို့လောဘတက်ပြီးတော့ okay အဲ့တော့ယောက်ျားသဘောတူလိုက်တယ်ဟုတ်မိမနဲ့နေခဲ့လိုက်ဆိုအဲ့နဲ့အဲ့လူနဲ့မိမနဲ့နေပြစ်သွားတယ်ပေါ့နေပြစ်သွားတဲ့အချိန်လည်းကြာလဲကြာလူကြီးကဘာပြောလဲဆိုတော့ကောင်မလေးတဲ့ညီအစ်တက်ဘယ်လောက်ရှိပြီလဲတဲ့ကျမတက်32နှစ်ပါတဲ့အဲ့ကျမအဲ့လူကြီးကဘာစကားပြောလဲဆိုဩတဲ့အသက်32နှစ်တောင်ရောက်နေပြီအခုချိန်နေမိခွက်ဆောင်ရှိရဆိုတဲ့စကားကိုယုံနေတော့တဲ့ကိုပြောချင်တဲ့စကားတော့ဘာပြောချင်တာလဲဆိုတော့အပြင်မှာဘူကန်တလာတို့၃လပြတ်တို့၅ရက်နဲ့ developer ဖြစ်နေတို့တလာနဲ့ developer ဖြစ်နေတို့၃လနဲ့ developer ဖြစ်နေတို့
full stack တို့ဆိုတာဝေဝေရရှောင်းလို့ပြောကြတာဒီဒါမင်းတို့ကောင်တွေအသက်30ကျော်နေမိခွက်ဆောင်ကိုယုံနေမိမလိုမျိုးဖြစ်မှာဆိုလို့ဟာအခုပြောကြတာအမြဲတမ်းပြောနေစကားလုံးတစ်ခုရှိတယ်ပညာရေးနဲ့အသက်မွေးမဲ့လူတွေအနေဒနီဲ့ရှာလည်းတော်တော်ကောင်းပါပြီ။ပညာရေးဖမ်းရသူ့ဟာကိုတက်ချင်တယ်။သူ့ဟာအချက်တော့ဘလို့မှတက်လို့မရဒီပညာရေးနဲ့အသက်မွေးမဲ့လူတွေအနေနဲ့ပညာနဲ့တမိုးမဲ့လူတွေနေနဲ့ဖြက်လန်းမရှိမင်းတို့ပြင်းပြင်းထန်ထန်စူးစမ်းရတာလွယ်ပြီးတော့ဘယ်လိုမှဖြက်လန်းမရှိဘူးအကွာမင်းတို့အဲ့ဒီဥစ္စာတွေတစ်ချက်ပြောတာမင်းတို့တွေအများကြီးမင်းတို့အဝေးကြီးရှောက်ချင်တယ်ဆိုလို့ရှိရင်အများကြီးရင်းနှီးမြှုပ်နှံပါဘာတွေရင်းနှီးမြှုပ်နှံမလဲဆိုလို့ရှိရင်ငွေကြီးကတော့ဒီနေ့မှဒီနေ့ခေတ်မှာ resource တွေအရန်ပေါ်တဲ့အတွက်ကြောင့်ငွေကြီးကတော့မပြောရဘူးပေးရင်လည်းပေးရမယ်ပေးလည်းမပေးအောင်ဘာတွေရင်းနှီးမြှုပ်နှံမလဲအချိန်ပြီးသွားလို့ရှိရင်မင်းတို့လုံလစူးစမ်းအားထုတ်မှုအဲ့ဒါတွေအများကြီးမင်းတို့ပေးရမှာအဲ့ဒါတွေကလွဲပြီးတော့ဖြက်လန်းမရှိဘူးအဲ့ဒါတစ်ခုကိုပြောပြချင်တာအဲ့တော့တစ်ခုခုကိုယုံတော့မယ်ဆိုလို့ရှိရင်ငါမိခွက်ဆောင်ယုံတဲ့မိန်းမများဖြစ်နေမလားမသိဘူးဆိုကိုကိုကိုစဉ်းစားရင်โอเคအဲ့တော့လေကန်တာများသွားပြီဆိုတော့ကိုစကြရအောင်နော်ပြီးခဲ့တဲ့ခေါက်တော့ကို CSS နဲ့ပတ်သက်တဲ့ CSS နဲ့ပတ်သက်တဲ့ဟောစာလေးရှင်းပြခဲ့တယ်CSS နဲ့ပတ်သက်တဲ့ theory လေးနှစ်ခုရှင်းပြခဲ့တယ်အဲ့ဒီပြီးခဲ့တဲ့စနေနေ့ကပေါ့ဒီနေ့မှာတော့ကို CSS မှာအရေးကြီးတဲ့ဘိုင်းလေးရှိတယ်အဲ့အရေးကြီးတဲ့ဘိုင်းလေးနဲ့ဆက်ပြောမယ်အဲ့ဒါဘာလဲဆိုလို့ရှိရင် Bounce Model လို့ခေါ်တယ် Bounce Model က beginner အနေနဲ့တော်တော်ရှုပ်တယ်Bounce Model က beginner အနေနဲ့တော်တော်ရှုပ်တယ်ဒါပေမဲ့တော့ဒါပေမဲ့တိသွားလို့ရှိရှင်တော့အရန်လွယ်လွန်အကြီးရ boss mode ရမတိသေးရင်တော့တော်တော်ရှုပ်တယ်အခုလိုလည်းအဲ့လိုပဲ resource တွေအရန်ရှာ resource တွေဟိုနားရှာဒီနားရှာအခုလိုမတိခင်တော့ boss mode နဲ့ပတ်သက်ပြီးတော်တော်ရှုပ်တယ်ပိုးရင်တော့အခုတို့က layout design ချလို့ရှိရှင် flash တွေကြောင့်အခုတို့သုံးဝင်flash တို့ grid တို့တော့မှအခုတို့မသုံးအောင်အခုဘာတွေနဲ့ layout ချရလဲဆိုတော့ဟိုရင်တော့ layout ချခဲ့လို့ရှိရှင်အခုတို့ကဟိုဘယ်ဟာတွေလဲဆိုတော့float ဆိုတာရှိရအဲ့ float တွေနဲ့အခုတို့ layout ချခဲ့ရဟိုရင်တော့အဲ့ float နဲ့၄ယောက်ချခဲ့တော့ဒီ bounce model ရရေလေဒုက္ခပေးတာအားကြောင့်ဒီနေ့ကိုယ်တို့ bounce model အကြောင်းကိုယ်တို့ပြောပြမှာပေါ့နော်အဲ့တော့ CSS မှာ bounce model လုံးဝမသိလို့မရအောင်အဲ့တော့ကိုတို့ဒီပေါ့အခုကိုတို့ဒီ website တစ်ခုကိုတို့ဖွင့်တယ်ပေါ့ website တစ်ခုကိုတို့ဖွင့်တယ် YouTube ဆိုပြီးကိုတို့ဖွင့်ချလိုက်အော် YouTube ဖွင့်လိုက်လို့ရှိရှင်ဒီဘက်မှာကိုတို့ပါလဲဆိုလို့ရှိရင်ဒီမှာဆို video content တွေပါတယ်ပြီးသွားလို့ရှိရင်ဒီဘက်မှာဒီဘက်မှာကိုတို့စာလေးတွေပါတယ်ပြီးသွားလို့ရှိရင်ဒီဘက်မှာကိုတို့ logo လေးပါမယ်ပြီးဒီဘက်မှာလည်း logo လေး icon လေးတွေပါတယ်ပေါ့ဟုတ်ပြီအဲ့ဒါကိုကိုတို့ဘယ်လိုရေးလဲဆိုတော့ကိုတို့တစ်ချက်တော့ကြည့်အောင်အကျမ်းကိုကိုတို့ပြောပြမယ်အဲ့တော့ icon တို့ကိုတို့ကဘာရေးလဲဆိုတော့ HYS ဆိုတော့ icon logo တို့ကိုတို့ဘာရေးလဲဆိုလို့ရှိရင် IMG SRC ပေါ့ IMG SRC ဆိုပြီးတော့သူက logo ဆိုပြီးတော့သူကရေးတယ်ပေါ့ဟုတ်နော်အဲ့တော့ title အတွက်သူဘာဆက်ရေးလဲဆိုလို့ရှိရင် H1 ပေါ့H1 ဆိုပြီးတော့ Asia လာလို့YouTube ပေါ့နော်တခါနဲ့ဒီ UB YouTube ဆိုပြီးတော့သူဒီလိုရေးတယ်ပြီးတော့လို့ရှိရင်ဟိုဘက်ကဥစ္စာတွေလည်းအဲ့လိုမျိုးပဲပေါ့ icon လေးတွေပေါ့ထားပါတော့ spam ပေါ့icon လေးတွေပေါ့သူတို့ဒီလိုရေးကြတယ်အဲ့တော့အကိုတို့ကဒီ HTML element တွေမှာအကိုတို့ project ရေးတဲ့အခါမှာဒီအကိုတို့ဒီ HTML element ပေါ့ဒီ HTML element တွေမှာအကိုတို့က project ရေးတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်ဒီလိုမျိုးအကိုတို့ကဒီလိုမျိုးကိုယ်တို့အလျားလိုက်အပေါ်ကနေအောက်ကိုဒီမှာတို့လား element ပဲဖြစ်နေဖြစ်နေ CSS ပဲဖြစ်နေဖြစ်နေကိုယ်ရေးတဲ့အခါမှာအပေါ်ကနေအောက်ကိုကိုယ်တို့အဲ့လိုရေးကြတကယ်တကယ်ဒီ website ပေါ်ကိုတင်ပြီးပြတဲ့အခါမှာဒီလိုမျိုး downline ပြတယ်သူ website ကဒါဒီလိုကွာတယ်ပေါ့အဲ့တော့သူကဘယ်လိုပုံစံမျိုးပေါ်လဲလို့မေးလို့ရှိရှင် bounce တွေပုံစံမျိုးပေါ်တာ bounce ဆိုတာ bounce ဆိုတာ၄တောင်ဆက်ဆက် bounce တွေအဲ့လို bounce မျိုးပုံစံမျိုးပေါ်ပါတယ်ကိုတို့ဒါအဲ့တော့ bounce model ဆိုတာဒီဟာကိုပြောချင်တာပါအခုလိုမျိုးဒီ element တွေရေးလိုက်လို့ဒီ web page ပေါ်မှာ၄တောင်ပုံစံပေါ်လာတဲ့ပုံစံတွေကို bounce model လို့ခေါ်ပါတယ်အဲ့တော့ပထမဆုံးမြင်ရမှာဗာမြင်ရလဲဆိုဘာကိုစဉ်းစားထားရမလဲဆိုလို့ရှင်အခုတို့ရေးလိုက်တဲ့ element တိုင်း element တိုင်းဒီအခုတို့ရေးလိုက်တဲ့ဒီမှာ element တိုင်းဒီတော်တော့အဲ့တော့ web page မှာပေါ်လို့ရှိရှင်၄တောင်ပုံစံနဲ့၄တောင်ပုံစံ bounce တွေပုံစံမျိုးပေါ်တယ်လို့အရင်ဆုံးအဲ့လိုမြင်ထားလိုက်ဒါဆိုနံပါတ်1ချက်ကိုတို့သိရမှာဒါဒီလိုပုံစံမျိုးမြင်ထားဒီလိုပုံစံမျိုးပေါ်တယ်လို့မင်းတို့မြင်ထားတာ။ဟုတ်ပြီကိုတို့ဒီဘက်မှာအခုဒီမှာရေးထားတဲ့ index.html ဆိုတဲ့ project ကလေးတသေးလေးတစ်ခုရှိတယ်။အာညီတို့နဲ့ကိုယ်နဲ့ရေးတာပေါ့။အဲ့ဒီဟာလေးကိုကိုတို့ run ကြည့်လိုက်မယ်နော်။အဲ့တော့ဒီဘက်မှာကြည့်
တိုက်တယ်ရှိတယ်ပြီးသွားလို့ရှိရင်ဒီဘက်မှာဒီကောင်လေးတွေပေါ့ဒါတစ်ခုချင်းစီသွားရှိကြတယ်ပေါ့နော်ပိုပြီးရှင်းတော့ဘွားတိုက်တယ်ဖြတ်လိုက်မယ်ဘော်ဒါဘော်ဒွန်ဆိုပြီးတော့ဒါကိုဖြတ်လိုက်မယ်ဒါက universal selector ကိုရှင်းပြထားတော့ဒါကိုဖြတ်လိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါဆို H1 element ဒါဆိုလို့ရှိရင် UN ဒီ UN element နေထဲမှာတစ်ခုချင်းစီရေးထားတာသွား align element ဒါဆိုလို့ရှိရင် P element ဒါဆိုလို့ရှိရင်ဒါ P element ပေါ့အဲ့တော့အဲ့ဟာတွေအကုန်လုံးစီသွား bounce ပုံစံမျိုးပေါ်တယ်ကွာဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်အကိုပြမယ်ပုံလေးတစ်ချက်ဆွဲပြမယ်အဲ့တော့ DUI ဒီ hello world ဆိုတဲ့ဒီတိုက်တဲ့ element တွေလည်းသူကဒီ web page ကရှိသလောက်ပေါ့ဒီရှိသလောက် width ကိုသူကယူပြီးတော့သူက bounce ပုံစံပေါ်တယ်အဲ့တော့ဒီ element တွေအကုန်လုံးကတစ်ခုချင်းစီအကုန်လုံးစီသူက whole back အထိကိုသူကယူပြီးတော့သူက bounce ပုံစံမျိုးအဲ့လိုပုံစံမျိုးတွေသူကပေါ်တယ်အဲ့တော့ပထမဆုံးအနေနဲ့ညီလေးတို့မြင်ရမှာပါလဲဆိုတော့ဒီလို bounce ပုံစံမျိုးတွေပေါ်တယ်ဆိုတဲ့ဥစ္စာကိုပထမဆုံးမြင်လာတယ်အဲ့တော့ဒါဒီအကိုတို့ရေးလိုက်တဲ့ element တွေဒီအကိုတို့ရေးလိုက်တဲ့ element တွေဒီလို bounce ပုံစံမျိုးပေါ်တယ်လို့မြင်ထားလိုက်ဒါဆိုလို့ရှိရင်ကိုလို boss modeling ကိုသင်ရတာနားလည်လာပြီပေါ့ဟိုရှင်းလာပြီပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ကိုခုနပြောတဲ့ဒီ boss ပေါ့ဒီ element တစ်ခုချင်းဒီ boss ပုံစံပေါ်တယ်ဆိုတော့ဒီပုံစံဘာလို့ဆွဲပြလဲဆိုတာနားလည်လောက်ပြီလို့ထင်တယ်အဲ့ဒါဆိုလို့ရှိရင်ဒီ boss တစ်ခုချင်းစီတိုင်းမှာဘာတွေပါလဲလို့မေးเสียရှိရအောင် okay အဲ့တော့ဒီ boss တစ်ခုချင်းစီတိုင်းမှာဘာတွေပါလဲဆိုလို့ရှိရင် number ဒီ boss တစ်ခုချင်းစီသူကအဲ့ boss ပေါ်လာပြီဆိုတာနဲ့အဲ့ boss တစ်ခုချင်းစီမှာဘာတွေပါလဲဆိုလို့ရှိရင် number 1 contact content contact ဆိုတာပါတယ် content ဆိုတာပါတယ်နံပါတ်1ပေါ်တာပါတယ်နံပါတ်3 inside space ပါတယ်နံပါတ်4က outside space Hello? အဲ့တော့ဒီ box တစ်ခုစောက်ပြီဆိုလို့ရှိရင် box ကိုစောက်ပြီဆိုတာနဲ့ကိုတို့ကဒီ content ရယ် border ရယ် inside space ရယ် outside space ရယ်ဆိုပြီးတော့ကိုတို့4မျိုးอ่ะဒါစပါဦးပါတယ်ခဏလေး5မိနစ်လောက်အကို phone 2မိနစ်လောက်အကို phone ကန်ကြတယ်sorry ပါလောကိစ္စဖုံးဝင်လာလို့အဲ့တော့အကိုတို့ဒီအဲ့တော့အကိုကပြောသလိုပေါ့အကိုတို့ကဒီ element တစ်ခုရေးလိုက်တိုင်းရေးလိုက်တိုင်းမှာဒီ element တစ်ခုရေးလိုက်တိုင်းရေးလိုက်တိုင်းမှာဒီ element ရေးလိုက်တယ်ဆိုလို့ရှိရင်ဒီမှာအကိုတို့ဒီမှာ logo တစ်ခုအဲ့ဒါ4 down box တစ်ခုရတယ်လို့မှတ်လိုက်အဲ့4 down box မှာသူကဘာပါလဲဆိုလို့ရှိရင်ဒီ4ခုအမြဲတမ်းပါတယ်လို့ညီလေးတို့မှတ်ထားလိုက်ဒါဆိုလို့ရှိရင်အကိုတို့ number 1ချက်ဒီ box modeling ရဲ့ number 1ချက်အဆင်ပြေတယ်ဟုတ်ပြီအဲ့တော့ content ပေါ့ content ဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင် website ပေါ်မှာပေါ်သမျှအရာအားလုံးကို content လို့ခေါ်တယ်အဲ့တော့အကိုတို့ဒါ content ပေါ့နော်အဲ့တော့အကိုတို့ကဒီမှာဒီဘက်မှာခုနပြောအကိုတို့ကဒီမှာ IMG ဆိုပြီးတော့ရေးလိုက်တယ် SRC ပေါ့ IMG SRC ဆိုပြီးတော့ရေးလိုက်တယ်ဒီ IMG SRC ထဲမှာရှိတဲ့ဒီ logo ပေါ့ဒီ logo ကိုတို့ပေးထားတယ်အဲ့ဒါကိုပါလဲဆိုလို့ရှိရင်အဲ့ဒါ content ပဲအဲ့တော့ဒီမှာ H1 YouTube ဆိုပြီးတော့ title ပေးထားတယ်အဲ့ဒါ content ပဲအဲ့ဒါဆိုဒီမှာ icon ပေးထားတယ်အဲ့ဒါ content ပဲပြောချင်တာကဘာလဲဆိုလို့ရှိရင်ဒီ element တွေထဲမှာ element တွေကတစ်စက် element တွေကြောင့်ဒီ web page ပေါ်မှာပေါ်လာတဲ့အရာအားလုံးပေါ့အဲ့ဒီဟာတွေအကုန်လုံးဘာလို့ခေါ်လဲဆိုလို့ရှိရင်အကိုတို့က content လို့ခေါ်တယ်အဲ့ဒါဆိုလို့ရှိရင်ဒီ content ဆိုတဲ့အကြောင်းအကိုတို့တတိဟောစာလို့ရတယ်အဲ့တော့မင်းတို့ငါတို့တစ်ခုပြောပြမယ်အကိုတို့ဒီဟိုရက်ွက်ထဲလိုတန်းရက်ွက်တွေထဲလိုတန်းလမ်းလျှောက်ဖို့တယ်ဩအဲ့တော့ရက်ွက်ထဲမှာဘာတွေရှိတယ်ဆိုလို့ရှိရင် channel ရှိရပေါ့ channel ရှိရ
အဲ့တော့ကိုချန်နေမှာကိုချန်နေကိုကိုချန်နေကိုကိုချန်နေကိုဘာလုပ်လဲဆိုလို့ရှိရင်ချန်စီကိုခတ်ကြတယ်ဒါမြင်တာအောင်ပြောပြတာအဲ့တော့ကိုတို့နယ်ဘက်တွေသွားကြတယ်အများသောဖြစ်တော့လေကွက်တွေရာကွက်တွေပေါ့လေကွက်တွေရာကွက်တွေမှာဆိုလို့ရှိရင်ချန်မရှိဘူးပေါ့ဟိုချန်စီယိုမရှိဘူးပြောချင်တာဒါပေမဲ့အဲ့လေသမားယာသမားတွေကဘာတွေသိလဲဆိုလို့ရှိရင်သူတို့လေဒီဘယ်နေရာနေဘယ်နေရာအထိဘယ်နေရာနေဘယ်နေရာအထိဆိုတာသူတို့ရှိတယ်အဲ့ဒါကိုဘာလို့ခေါ်လဲကိုတို့နိုင်ငံပေါ့ဘယ်နိုင်ငံမှာချန်စီယိုခတ်တာမရှိဘူးပေါ့ဟိုနိုင်ငံဒီနိုင်ငံတို့နိုင်ငံချန်စီယိုခတ်တာဆိုရှိတော့ရှိပါလေချန်စီယိုဆိုဆိုလိုတဲ့သဘောကချန်စီယိုကိုတိုင်းနိုင်ငံလုံးအပြည့်ပတ်ခတ်တာမျိုးဘယ်တော့မှမရှိဘူးပေါ့ဒါပေမဲ့နိုင်ငံတွေမှာသူကအနာသက်စီးမြင်လေးရှိတယ်အဲ့အနာသက်မြင်နေရဒါသူတို့ဒီနိုင်ငံရဲ့ပိုင်တဲ့ဒီနိုင်ငံပိုင်တဲ့အချုပ်ချာအာဏာပေါ့ဒါကိုပြောပြချင်တာအဲ့တော့ဘော်ဒါဆိုတာဘာပြောချင်တာလဲဆိုလို့ရှိရှင်အရာဝတ္ထုတစ်ခုမှာအရာဝတ္ထုတစ်ခုဖြစ်တည်လာပြီဆိုလို့ရှိရှင်အရာဝတ္ထုတစ်ခုဖြစ်တည်လာပြီဆိုလို့ရှိရှင်အဲ့ဒီဖြစ်တည်လာတဲ့အနာသက်အဲ့ဒီဖြစ်တည်လာတဲ့အရာဝတ္ထုရဲ့ဒီပေါ့ပိုင်ဆိုင်အစိုးဆုံးသောပိုင်ဆိုင်မှုကိုအဲ့ဒါဘော်ဒါလို့ခေါ်တယ်ပြောချင်တာဘာပြောချင်တာလဲဆိုတော့ဒီမှာမင်းတို့ကောင်တွေမှာလူလို့ကိုလိုမြင်ကြည့်လိုက်ဒါဒီမှာကိုလူပုံပုံဆွဲပြလိုက်မယ်မှာလူပေါ့အဲ့တော့သူ့ရဲ့ဒီအနားဆုံးပေါ့ဒီအနားဆုံးနေဒီအဲ့ဒါတွေပါလဲဆိုလို့ရှိရင်အဲ့ဒါဘော်ဒါပဲဒါကိုပြောချင်တာအဲ့တော့ဘော်ဒါတစ်ခုဆိုတဲ့သဘောတရားဘော်ဒါဆိုတဲ့သဘောတရားဘာပြောချင်တာလဲဆိုလို့ရှိရင် object တစ်ခုရဲ့ဆုံးမှတ်ကိုပြောတာကွာ object တစ်ခုရဲ့ဆုံးမှတ်အဲ့ဒါကိုကိုကဘော်ဒါလို့ခေါ်တာအဲ့တော့ဘော်ဒါဒီကိုတို့ပြောချင်တာချန်စီယိုခတ်ထားမှာမဟုတ်ဘူးဘော်ဒါရှိနေရမဟုတ်ဘူးအဲ့ချန်စီယိုမခတ်ထားဘူးဆိုလို့ရှိရင်လည်းကိုတို့ဘာရှိနေရလဲဆိုတော့သူဒီချန်ရဲ့ဆုံးမှတ်ဒီဒါပါလဲဆိုတော့ဒါဘော်ဒါပဲတောင်ပြောချင်တာပေါ့အဲ့တော့ချန်စီယိုခတ်ထားရင်တော့ပိုထင်တာမြင်တာရှိတယ်ချန်စီယိုခတ်မထားရင်တော့ရုပ်တရက်ထင်တာမြင်တာမရှိဘူးပေါ့တောင်ပြောချင်တာပေါ့အဲ့တော့ element တစ်ခုကလည်း item ပဲအဲ့တော့ element တစ်ခုကလည်း item ပဲ။ဘာပြောချင်တာလဲဆိုတော့ဒီ element တစ်ခုကိုစဖန်တီးလိုက်ပြီဆိုလို့ရှိရင် element နဲ့အတူတူပါလဲဆိုတော့ number 1 content ပါလေလို့ပြောခဲ့တယ်။ element sorry number 1ကပါလဲဆိုတော့ element နဲ့အတူတူ bounce တစ်ခုထပ်လာတယ်လို့ပြောတယ်။အဲ့ bounce နဲ့အတူတူပါလဲဆိုတော့ content ပါလေလို့ပြောတယ်။ဟုတ်ပြီအဲ့တော့အဲ့ content အဲ့ဒီ content ရဲ့အဲ့ဒီခုနပြောတဲ့အခုတို့ပြောခဲ့တဲ့ bounce ရဲ့ဆုံးမှတ်ဒီပေါ်တာပဲ။အဲ့တော့သူတို့တွေဒီ element တွေဒီတစ်ခု bounce တွေဒီတခု bounce တွေဒီတခုနဲ့တခုထင်းလဲထင်းနေလိမ့်မယ်ဒါမှမဟုတ်လဲကွာရင်လဲကွာနေလိမ့်မယ်အဲ့တော့သူတို့တခုချင်းစီတိုင်းမှာဘာတွေရှိလဲဆိုလို့ရှိရင်ဘော်ဒါတွေရှိတယ် element တစ်ခုကျင်ညာလိုက်ပြီဆိုတာနဲ့အခုတို့ဒီဘက်မှာဒီမှာ YouTube ဆိုလို့ရှိရင်လည်းဒီမှာသူ့မှာဒါဘော်ဒါရှိတယ်ဒီဟာမှာအဲ့ဒီကောင်ဆိုလို့ရှိရင်ဒါထင်းသားမြင်သားတယ်ဒါဘော်ဒါလေးသူပြထားတယ်အဲ့တော့ဒီကောင်နေဆိုလို့ရှိရင်ထင်းသားမြင်သားတယ်ဘော်ဒါလေးပြထားဒါသူ့ရဲ့အဆုံးမဲ့ဘော်ဒါတွေဒီမှာတို့လားဟိုဘာလေးထောင်းလိုက်မှာဘော်ဒါလေးပေါ်လာတယ်ပေါ့နော်ဒါကိုပြောပြချင်တာပေါ့အဲ့တော့ဘော်ဒါဆိုတာဒါကိုပြောတာအဲ့တော့သူရှိရှိမရှိရှိကွာသူ့မှာဘော်ဒါဆိုတာရှိရအဲ့တော့ကိုတို့ကဘာတိသွားပြီလဲဆိုတော့နှစ်ချက်တိသွားပြီပေါ့နော် content ဆိုတာတိသွားပြီ border ဆိုတာတိသွားပြီအဲ့တော့ inside space ကဘာကိုပြောချင်တာလဲဆိုတော့မင်းတို့အိမ်တစ်လုံးကိုမြင်ကြည့်လိုက်အကိုတို့ဒီမှာခြံကွက်လေးတစ်ခွက်ရှိတယ်အဲ့တော့ဒီခြံလေးထဲမှာအကိုတို့ဘာရှိမလဲဆိုလို့ရှိရင်အကိုတို့အိမ်တစ်လုံးစောက်တယ်လို့မြင်ကြည့်လိုက်ဒီခြံကွက်လေးထဲမှာအကိုတို့ဒီမှာအိမ်တစ်လုံးထပ်စောက်လိုက်တယ်အဲ့တော့ဒီအိမ်ကိုကိုတို့ကဘာနဲ့မြင်မလဲဆိုလို့ရှိရင်ဟို HTML element နဲ့ရေးတဲ့ content တစ်ခုလို့မြင်ကြည့်လိုက်နော်ဒီမှာ content တစ်ခုလို့မြင်ကြည့်လိုက်အဲ့ဆိုဒီ border ကကျတော့ဒီကောင်ကကျတော့ဒီ chance ကိုကျတော့ဘာလို့မြင်လဲဆိုတော့ border လို့မြင်ကြည့်လိုက်အဲ့ဆိုကိုနှစ်ခုသိပြီအဲ့တော့ဒီအိမ်နဲ့ခြံကြားမှာရှိတဲ့အဲ့ဒီလွတ်နေတဲ့နေရာလေးတွေရှိတယ်အဲ့နေရာလေးတွေကိုဘာလို့ခေါ်လဲဆိုတော့ inside space လို့ခေါ်တယ် inside space ဆိုတာဒါကိုပြောတာပါအဲ့တော့ကိုတို့ဒီမှာ inside space ဆိုတာရှိတယ်နံပါတ်3အဲ့တော့နံပါတ်4ကဘာပြောချင်တာလဲဆိုလို့ရှိရင် outside space outside space ဆိုတာဘာလဲဆိုလို့ရှိရင် element အများကြီးစောက်လာပြီကိုတို့ဒီရပ်ကွက်ထဲမှာခုနပြောခဲ့ဥပမာလိုပဲ channel အများကြီးဖြစ်လာပြီအဲ့တော့ channel တစ်ချန်နဲ့တစ်ချန်ကိုတို့ကဒီလိုမျိုးဆက်နေတဲ့ channel ရှိတယ်ဒါမှမဟုတ်လို့ဆိုလို့ရှိရင်မဆက်ဘဲနဲ့ခက်ခွာခွာလေးရှိနေတဲ့ channel ရှိတယ်အဲ့တော့ဆက်နေတဲ့ channel ကတော့ပြဿနာမရှိဘူးပေါ့ဘာမှဘာ space မှမရှိဘူးမဆက်ဘဲနဲ့ခက်ခွာခွာလေးရှိနေတဲ့ channel ရှိတယ်အဲ့ channel ကကျတော့ဒီ channel တစ် channel ကြားထဲမှာကိုတို့ space တွေရှိတယ်အဲ့လိုမျိုးပဲ element တွေတစ်ခုမှလည်းတစ်ခုနဲ့တစ်ခုကိုတို့ကချားထားတဲ့ element တွေရှိတယ်မချားထားတဲ့ element တွေရှိတယ်အဲ့လိုချားထားတဲ့ element တွေရဲ့ border တွေအပြင်ဘက်မှာတစ်ခုနဲ့တစ်ခုချားထားတဲ့ဥစ္စာကိုကိုတို့ကဘာလို့ခေါ်လဲဆိုတော့ outside space လို့ခေါ်တယ်အဲ့တော့မှတ်ထားမှာ border ရဲ့အတွင်းဘက်မှာရှိတဲ့နေရာလွတ်သည် inside space border ရဲ့အပြင်ဘက်မှာရှိတဲ့နေရာလွတ်သည် outside space အဲ့တော့ဒီလေးချက်ကိုညီလေးတို့သေချာမှတ်ထားဟုတ်ပြီအဲ့တော့အကိုတို့တစ်ခုထပ်ပြောမှာဗာလဲဆိုလို့ရှိရင်အဲ့တော့ပြောရရှိတာ content ကပြဿနာမရှိဘူးသူ့အခေါ်ပေါ်အတူတူပဲ border ကလည်းပြဿနာမရှိဘူးအခေါ်ပေါ်အတူတူပဲ inside space ကိုဘာလို့ခေါ်လဲဆိုလို့ရှိရင် padding လို့ခေါ်တယ် PADDING padding လို့ခေါ်တယ် padding လို့ခေါ်တယ် outside space ကိုဘာလို့ခေါ်လဲဆိုလို့ရှိရင် margin လို့ခေါ်တယ်အဲ့ဒါလေးတွေမှတ်ထားရင်ရအောင်နော်
ပန်ရင်ရှိတယ်မာဂျင်ရှိတယ်ပေါ့ဒါပေါ့အဲ့တော့ပြောချင်တာကဘာလဲဆိုလို့ရှိရင် element ပြန်ပြောပြမယ် element တစ်ခုတည်ဆောက်လိုက်ပြီဆိုလို့ရှိရင်အဲ့ element နဲ့အတူအဲ့ element ဒီအဲ့ element ကြောင့်မို့လို့ကိုတို့ bounce တစ်ခုထွက်လာတယ်အဲ့ bounce ထဲမှာဟိုပါပေါ့အဲ့တော့၄မျိုးပါလာတယ်ဘာလဲဆိုတော့ number 1 content နံပါတ်2 border နံပါတ်3 inside space တို့မဟုတ် padding နံပါတ်4 outside space တို့မဟုတ် margin ပေါ့၄မျိုးကိုလို့ပါလာတောင်ပြောချင်တာဟုတ်ပြီနော်အဲ့တော့တစ်ခုချင်းစီကိုလို့စက်ပြီးလေ့လာကြည့်အောင်အဲ့တော့အခုဒီที่ต้องทำมาซาเดชินทิ้งเราอย่างအဲ့တော့ဒါ box model နဲ့ပတ်သက်ပြီးတော့အကိုတို့ဒီအခုဒါပြောပြသွားတာပေါ့အဲ့တော့တကယ် project ရေးတဲ့ခါကျလို့ရှိရင်ပို့ပြီးတော့နားလည်သွားလိမ့်မယ်သူတို့အရင်ရေးကြည့်တယ်သူတို့ကအကိုတို့ကဟို what design ပေါ့အခုဟိုရင်တော့အကိုတို့ကအလွယ်တူခေါ်ကြတာပေါ့လေ what design ဆိုပြီးခေါ်ကြတယ်အခုကျတော့လူတွေကဒီ what design လို့ခေါ်လို့ရှိရင်မကြိုက်တော့ front end developer လို့ခေါ်မှကြိုက်တာfront developer လို့ခေါ်မှကြိုက်တာဆိုတော့ထားပါတော့အခုဖြစ်တော့ front developer ပေါ့အဲ့တော့ဒီ front developer တွေအနေနဲ့ front developer တွေအနေနဲ့ကတော့လေ front developer တွေအနေနဲ့ design ဆွဲရတာတော့2မျိုးရှိတယ်။နံပါတ်1ကကျတော့ဗာလဲဆိုလို့ရှိရင်4ယောက်ချတာပေါ့4ယောက်ချတာနံပါတ်2ကကျတော့အဲ့4ယောက်ထဲမှာရှိတဲ့ inside design တွေဆွဲတာစုစုပေါင်းလို့2မျိုးရှိတယ်ပေါ့အဲ့တော့၄ယောက်ချတာ inside design ဆွဲတာနဲ့၄ယောက်ချတာ inside ၄ယောက်ချတာပါ inside design ဆွဲတာပါဆိုတော့သိတော့မှအကိုတို့ကဒီ design front developer ကောင်းကောင်းဖြစ်တာပေါ့ဒီနေ့အရေးမကြီးဘူးကွာအဓိကသူတို့တော်တော်များများထင်ကြတာပေါ့နော် framework တွေသုံးတက်ကမယ်လို့ဒီ framework တွေသုံးတက်ကမယ်ပြီးသွားလို့ရှိရင်ဟိုပါပေါ့ဟို code တွေ sketch ဂျိုကမယ်လို့ပါလို့ညာတော့အဲ့ဒါတွေကလုံယူလို့ရတယ်ဟွာသီလားအဲ့တော့အကိုအမှန်တမ်းပြောပြမယ်အကိုဒီ Angular project ရေးဖို့အတွက် Angular လေ့လာခဲ့တာအကိုတပတ်ပဲကြာတယ်တပတ်ပဲကိုကြာပြီးတော့အကို project ရေးခဲ့တာအခုဒီအကို Angular project ရေးခဲ့ပြောချင်တာဒီတစ်ခုရသွားရင်ကျန်တဲ့ဟာတွေအားလုံးကကျန်တဲ့ဟာတွေအားလုံးကလွယ်သွားပြီနော် Angular ရကျင်လာရတယ် Java ရရင်လွယ်သွားပြီဒီလိုပုံစံမျိုးပေါ့နော်အဲ့တော့အဓိကဘာအကိုဘာလို့ project ရေးလို့ရတာလဲဆိုလို့ရှိရင်ဒါမှမဟုတ်ငါအကိုရတယ်မင်းတို့မရဘူးဘာကြောင့်မင်းတို့မရဘူးလို့အကိုပြောလဲဆိုလို့ရှိရင်မင်းတို့က theory မသိဘူးအဲ့တော့ပြောချင်တာအဲ့ဒါပဲအဲ့တော့ theory မသိဘူးဆိုတဲ့သဘောတရားအခုခုနပြောတယ်အခုဒီ layout design layout ဆိုတာပါ page တစ်ခုကိုစပြီးမင်းတို့ဒီ UI UX သမား figma မှာပုံဆွဲပြီးတော့ရမင်းတို့ dev ဒီပုံဆွဲဆိုပြီးတော့ဒီ design ဆွဲဆိုပြီးတော့မင်းတို့စပေးလိုက်ပြီးဆိုရတယ်မင်းတို့မျက်လုံးထဲမှာ layout ဘယ်လိုချရမလဲဆိုတော့တစ်ခါတည်းမျက်လုံးထဲမှာမြင်နေရမှာအဲ့ဒါကိုပြောချင်တာပြီးတော့မှဒီ layout ထဲမှာငါတို့ကဒီ layout ထဲမှာငါတို့ကဘာတွေ light ထည့်ရမလဲဆိုတော့ဒါမြင်ရမှာဒါနံပါတ်1ချက်နံပါတ်2ချက်ကကြောက်ပါလဲဆိုလို့ရှိရင် typography ကိုကောင်းကောင်းသိဖို့လိုတယ်လူတော်တော်များများဘာတွေစဉ်းစားလဲဆိုတော့သူက color theory ကိုသွားစဉ်းစားတယ်။ No မဟုတ်ဘူး။ front developer တယောက်က color theory စဉ်းစားစရာမလိုဘူး။ဟိုပြောနေတာကမင်းတို့ကိုယ်ကအစိုးရတယောက်က color theory ကိုသိတယ်။အဲ့တော့မင်းတို့ဘဝမှာအပြင်နေလျှောက်သွားဘူးလေကွာ။အညီအောင်ဝိုင်းဆက်ဝင်ဘူးလား။ပြောနေတာ။အဲ့တော့ဟုတ်ပြီ။နောက်ထပ်ပြောမယ်။ယောက်ျားလေးတွေကအောက်ကခရမ်းအောင်အောက်ကမခရမ်းအောင်တိလား။ခရမ်းအောင်ပေါင်းမိနေအပေါ်ကအညီအောင်အိမ်ဝင်ဘူးလား။တို့တယ်မှာမြန်မာပြည်သိန်းနဲ့ကျန်တဲ့မြန်မာပြည်သိန်းနဲ့တော့ထဲမပြောနဲ့တော့ကျို့ပုံမှန်လူကိုပြောတာวะတိလားပြောချင်တာအကူမေးတဲ့မိကွန်းတွေအကူမေးတဲ့မိကွန်းတွေကိုမင်းတို့အကူမေးတဲ့မိကွန်းတွေကိုဖြေကြည့်ငွေဘူးလားငွေဘူးမင်းတို့စိတ်ထဲမှာဖြေကြည့်ကွာငွေဘူးမင်းတို့အဲ့ဒါမင်းတို့ကာလာသီအိုရီသဘောတရားကိုနားလည်နေလို့ပြောချင်တာကကိုနဲ့မအပ်တဲ့အကြောင်းတွေကိုမင်းတို့မဝေဘူးကွာအဲ့ဒီဟာလေးတွေကိုမင်းတို့စိတ်ထဲမှာမှန်းကြည့်လားဟုတ်ပြီဒီထက်ပိုပြီးတော့โอเคအဲ့တော့ကျွန်တော်တို့ကိုယ်နဲ့မတ်ဆက်တဲ့အကြောင်းတွေတော့သိပြီကျွန်တော်တို့အကြောင်းတွေအဆောင်ဘလို့ချိတ်မလဲလို့မေးလို့ရှိရင်မင်းတို့ဟိုကကြည့်ကြည့်မင်းတို့အိမ်နေမှာဆိုဘာရှိလဲဆိုရေတံဘူးတွေရှိမယ်ရေတံဘူးတွေရှိမယ်ပြောရယောက်ျားလေးဆိုရှိပါလေဂျိုင်းလင်းစီတို့ခေါင်းလင်းစီတို့ပြည့်တခြားဟိုဘူးလေးတွေပေါ့ box ဘူးလေးတွေပါလေးရှိမယ်ပေါ့အဲ့ဒါလေးတွေလိုက်ကြည့်သူတို့မှဆိုလို့ရှိရင်အကြောင်းတွေတစ်ယောက်နှစ်ယောက်သုံးယောက်ဆက်ထားတယ်စာလေးတွေဆက်ထားတယ်အဲ့ဒါတွေကအဲ့ဒီဆက်ထားတဲ့အကြောင်းတွေကအလုံးဝအမှန်ကန်တော့မင်းတို့ရေတံဘူးတစ်ဖူး400 500ပေးပြီးတောက်ပေးမယ်အဲ့ဒီရေတံဘူးဖြစ်လာဖို့အတွက်အဲ့ဒီရေတံဘူးကိုဆွဲတဲ့ဒီဇိုင်နာကိုတိတ်ဆိုင်နဲ့ချီပြီးပေးရတယ်အဲ့ဒီဒီဇိုင်နာကတည်တည်ရှာရှာဆွဲပြီးခဲ့တာကာလာဆက်တာဘလို့ပါညာဆိုတာမင်းတို့အဲ့ဟာတွေကိုကြည့်ကြည့်အဲ့ဒါတွေကကာလာသီအိုရီသဘောတရားတွေပါတယ်
တို့ရဲ့တို့သွားလေးလာစရာမလိုဘူးလို့ပြောချင်တာအဲ့တော့အဲ့ဒါမှမကြိုက်ဘူးဆိုလို့ရှိရင်နောက်ဆုံးတနည်းကပါလဲသိလား client ရှိတယ် client မင်းတို့ client သူမကြိုက်တာပါလဲဆိုတာသိရ client ကိုမေးလိုက်အခုကျွန်တော်တို့ဘယ်လိုဆွဲရမလဲလို့မေးလို့ရှိရင်ညီလေးမင်းကမင်းကြည့်ဆွဲကွာလို့ပြောလိမ့်မယ်မင်းတို့ပြီးသွားပြီဆိုလို့ရှိရင်မင်းတို့ဆွဲပြီးသွားပြီဆိုလို့ရှိရင် तू ပါပြောမယ် तू ပြင်လိမ့်မယ်ပြောချင်တာလူတွေကွာသူတို့ကြိုက်တာပါလဲဆိုတာတော့မသိကြဘူးသူတို့မကြိုက်တာတော့ကောင်းကောင်းသိရဒါပြဿနာအဲ့ဒါလေးကိုမြင်တမ်းအောင်ကြည့်ဖို့လိုတယ်အဲ့တော့ဟင်းနေအများကြီးခြားကြည့်လိုက်ဟင်းပွဲ100လောက်ခြားကြည့်လိုက်ဟင်းပွဲ100လောက်ခြားလိုက်လို့ဆိုရှင်အဲ့လူကဘာဖြစ်မလဲဆိုတော့ तू ဘာစားမလဲဆိုတော့ तू မသိဘူးဒါမဲ့တေးကြတယ် तू ဘာမစားအောင်ဆိုတာ तू သိတယ် तू မကြိုက်တဲ့ဥစ္စာကို तू လှည့်လို့မကြည့်ဘူးဒါမဲ့ तू ဘာစားမလဲချက်ချင်းကွာအဲ့ဒီမှာအကြိုက်ဆုံးဟာဆိုတာဘာလဲလို့ရေးလိုက်သူမသိတော့ပြန်လာလူတွေကသူမကြိုက်သူတို့မကြိုက်တာတော့သိတယ်သူတို့ကြိုက်တာတော့မသိဘူးပေါ့အဲ့ theory လေးတွေကို like ပြီးတော့အဲ့ theory လေးကို like ပြီး landing လုပ်ကြည့်အဝေးကြီးရှောက်ပြီး landing လုပ်စရာမလိုဘူးအခုခေတ်မှာတော့ဘယ်လိုလဲတော့ကိုလည်းနားမလဲဘူးအခုတို့ခေတ်ကတော့အခုတို့ဆရာတွေကကိုတို့အတိုင်းပဲသင်သွားတာပဲအဲ့တော့ဒါမှအခုခေတ်မှာတော့လူတွေကမျိုးလုံးနဲ့မြင်တဲ့ဥစ္စာကိုမယုံကြဘူးဖြစ်ဘယ်လိုပြောမှမသိဘူးအဲ့တော့ထားပါတော့အခုတို့ဒီ box ကိုပြီးခဲ့တဲ့ခုနကပြောသွားတယ် box model ပေါ့ box model နဲ့ပတ်သက်ပြီးတော့ကိုတို့လက်တွေ့ရေးကြည့်မယ်အဲ့တော့အထူးသဖြင့်ကိုတို့ margin padding ပေါ့ margin padding ကိုကိုတို့အဓိကထားပြီးပြောမယ်အဲ့ဒီဘက်မှာဒီဘက်မှာကိုတို့ဒီမှာ basic web page ဆိုပြီးတော့ကိုတို့ကြေညာထားတာလေးရှိတယ်ဟုတ်ပြီအဲ့ဟာလေးနဲ့ကိုတို့စကြအရင်ဆုံးကိုတို့ဒီ title ပေါ့ H1 ကိုကိုတို့စမယ်အဲ့တော့ H1 ကိုစမယ်ဆိုတော့ H1 မှာကိုတို့ကဘာရှိမလဲဆိုလို့ရှိရင်ဟုတ်ပါ H1 နဲ့ရေးခဲ့တော့ကြည့်လိုက်အောင် H2 နဲ့ရေးခဲ့တာအဲ့တော့ H2 ကိုစ H2 ကိုစပြီးပြောမယ်ပေါ့နော်ဟို H2 ပေါ့ H2 ဟုတ်ပြီ H2 ကိုကိုတို့ background color စပေးမယ်နော်ဒီ CSS ကြီးအောင် UI ဒီ background CSS color ပေါ့ background color ကိုကိုတို့ red လုပ်ပေးလိုက်အဲ့ဆိုလို့ရှိရင် तू က background color red ဆိုပြီးတော့ red ဆိုတဲ့အကြောင်းလေးရဒီမှာပြောရရှိတာဘာပြောရရှိရလဲဆိုတော့သူ့ရဲ့ content ထားကွာအဲ့တော့သူ့ရဲ့ content ထားသူဒီမှာရှိလဲသူလို့ပြောရှင်သူရဲ့ content ရှိတဲ့လောက်ပဲသူက background color ပေးသွားတာမဟုတ်ဘူးလို့ပြောချင်တာတဲ့လားဒီဘက်အစွန်ကနေပြီးတော့ဒီဘက်အစွန်အထိသူဒီဟို browser မှာရှိတဲ့ width ပေါ့နော်browser မှာရှိတဲ့ width ပေါ့အဲ့ width ရှိတဲ့လောက်ကိုသူကဘာပေးသွားလဲဆိုတော့ background color ပေးသွားတာအဲ့ဒါဘာကိုပြောချင်တာလဲဆိုလို့ရှင် H2 element ရဲ့ပိုင်နဲ့ပဲအဲ့ဒါအဲ့တော့နောက်ထပ်တစ်ချက်ကဘာလဲဆိုလို့ရှင်သူဟိုးအောက်ကိုတစ်ပြင်လုံးလည်းသူ background color မပေးသွားဘူးဒီမှာတို့လားဒီလောက်လောက်အထိပဲပေးသွားတာအဲ့ဒါဘာလဲဆိုလို့ရှင်သူ့ရဲ့အနားသက်ပိုင်နဲ့အဲ့ဒါကိုသူကဘာလို့ခေါ်လဲဆိုတော့ border လို့ခေါ်တယ်โอเคအဲ့ဒါဆိုလို့ရှိရင်အဲ့ဒီဘက်မှာရှိတဲ့အကိုတို့ဒီဘက်မှာမြင်ရတဲ့ဒီဘက်မှာအခုဒီဘက်မှာစာရဲ့ဒီဘက်မှာမြင်နေရတဲ့ဒီအနီရောင်ဒီအနီရောင်ဒီနေရာလေးပေါ့သူအနီရောအနေနဲ့ပြလို့မမြင်ရအဲ့လိုဒီကောင်ပေါ့ဒီဒါလည်းသိပ်မြင်ရမှာမဟုတ်အဖြူနဲ့ပြလိုက်မှာထင်းထင်းရှားရှားပြအောင်ဒီနေရာလေးပေါ့ဒီနေရာလေးတွေဒီနေရာလေးတွေအဲ့ဒါလေးတွေကဘာလို့ခေါ်လဲဆိုတော့ခုနပြောတဲ့ padding ဆိုတာအဲ့ဒါကိုပြောတာပေါ့နော်သူကဝေးရှိတဲ့လောက်ယူထားတယ်ကွာဝေးကဲပုံနေတဲ့နေရာပေါ့ဟုတ်ပြီနော်အဲ့ဒါကိုတော့ padding လို့ခေါ်တယ်ထားပါတော့သူကအဲ့တော့အဲ့ဒီမှာကိုလိုဆက်ပြောကြရရှိတာဗာပြောချင်တာလဲဆိုလို့ရှိရှင်တัวအခုဒီဘက်မှာကိုလို UI ပေါ့ UI element ကိုကိုလိုထပ်ပြီး background color ပေးကြည့်မယ်အဲ့တော့ UI ပေါ့ UI background color ပေးကြည့်လိုက်မယ်နော်ဒီမှာတို့လားအဲ့တော့ပြောချင်တာဗာလဲဆိုတော့ UI element နဲ့ဒီမှာရှိနေတဲ့ H1 H2 element နဲ့ဂျာထဲမှာ space ပုံနေတို့လားကိုလိုမသိဘူးဗာ background color ပေးလိုက်တော့မှကိုလို space တွေပုံနေတွေ့ရတို့လားအဲ့တော့ကိုတို့ဘာလို့ခေါ်လဲဆိုလို့ရှင်အဲ့တခုဂျာထဲမှာရှိတဲ့ white space ပေါ့အဖြူရောင်အစကိုတို့ဘာလို့ခေါ်လဲဆိုလို့ရှင် margin လို့ခေါ်တယ်အဲ့တော့မင်းတို့ကမသိဘူးရေးတာရေးလိုက်တာအဲ့ဒါတွေအဲ့ margin တွေ padding တွေကသူ့လိုရှိနေပြီးသားဖြစ်နေတယ်ဒီနေရာတွေမှာအဲ့ဒါကိုပြောချင်တာပေါ့နော်ဟုတ်ပြီအဲ့တော့ဒီဘက်မှာကိုတို့ကဘာဆက်လုပ်မလဲဆိုလို့ရှင်ဟာဒီ H2 ပေါ့အဲ့ဒီဥစ္စာကိုကိုတို့ကဒီမှာဘာဆက်လုပ်မလဲဆိုလို့ရှင် PADDING padding LEFT left ပေါ့ padding left ကို20 pixel လို့ပေးကြည့်လိုက်အဲ့ဒါဒီမှာတို့လား20 pixel ဟာဝိုင်းတူလားအဲ့ဒါဆိုလို့ရှိရင်မှာ20 pixel ဟာဝိုင်းအကိုဘာကြောင့်လဲဆိုတော့မှာ pattern left ဆို20 pixel ပေးလိုက်လို့ဒါကိုပြောနေတာပေါ့အဲ့တော့တကယ်လို့ left လို့မပေးဘဲနဲ့ဒီလိုမျိုးပေးမယ်ဆိုလို့ရှိရင်ရောပေါ့အဲ့ဒါဆိုလို့ရှိရင်တော့ तू က left or right button ဆိုပြီးတော့လေးပက်ပက်လေအကုန်လုံးကို तू ဘာပေးလိုက်လဲဆိုတော့20 pixel ပေးပြီးသားဖြစ်သွားသိလား left ပေါ့ तू အကုန်လုံး20 pattern 20 pixel ပေးပြီးသားဖြစ်သွားတယ်လားအဲ့လိုပုံစံမျိုးလုပ်ပါတယ်ဒါအခုပေးလိုက်တာပေါ့နော်အဲ့တော့တကယ်ကွာတကယ်တကယ်ကဘာလဲဆိုလို့ရှိရင် space value ကအခုလို space value ပေးတယ်ပေါ့ဒီဘက်မှာတို့လားအဲ pattern 20 pixel လို့ပေးလိုက်တယ်အဲ့ pattern 20 pixel ဆိုတာသူက left ကော top ကော right ကော bottom ကော4နေရာလုံးပါတယ်အဲ့တော့4နေရာလုံးပါတယ်ဆိုတော့ဒီ right ကတော့သူကငိုတဲ့ space ရှိပြီးသားဆိုတော့ထည့်ပြီးမစဉ်းစားပါနဲ့ဒီ left လည်းပါတယ် top လည်းပါတယ် bottom လည်းပါတယ်ဟုတ်ပြီနော်အဲ့တော့ဒီ3နေရာကိုတစ်ချက်ကြည့်လိုက်မင်းတို့မျိုးလုံးနဲ့ပဲမြင်ကြည့်လိုက်အခုလို့ပေးထားတာ20 pixel နော်
မျိုးလုံးနဲ့မြင်ကြည့်လိုက်ရင်ဘာဖြစ်မလဲဆိုလို့ရှိရင်ဒီ left က left က20 pixel ချင်းတူ left ကနည်းနည်းကျင်းနေလို့မျိုးခံစားရလိမ့်မယ်ဒီ top နဲ့ bottom ကကျတော့ပိုပြီးကျယ်နေလို့ခံစားရလိမ့်မယ်ဒါကိုပြောချင်တာပေါ့နော်အဲ့တော့ဘာကြောင့်လဲဆိုတာသိချင်ကိုတို့ဒီ H1 ကိုကိုတို့ right click ထောက်ပြီးကြည့်လို့ရတယ်ဟုတ်ဒီမှာ H1 right click ထောက်လိုက်မယ် inspect ကိုသွားမယ် inspect ကိုသွားပြီးတော့ကိုတို့ဒီဘက်မှာ H1 ဒီမှာ H1 element ပေါ့နော်အဲဒီကောင်ထောက်ကြည့်လိုက်ဒါဆိုလို့ရှိရင်ဒီမှာ sorry H1 နဲ့စကားပြောနေမှာ H2 ပေါ့နော် H2 element ကိုတို့ဒီမှာထောက်ကြည့်လိုက်ဟုတ်မနော်အဲ့တော့သူကဘာလဲဆိုလို့ရရှိရင်ဒီမှာ H2 ကိုတို့ဒီလိုမျိုးကြည့်လိုက်တယ်ပေါ့ကြည့်ပြီးသွားလို့ရှိရင်ဒီဘက်မှာခဏလေးတော့ဒီဘက်ရှုပ်နေရောနည်းနည်းလေးပိတ်လိုက်မယ်အဲ့တော့ဒီမှာနှစ်ပိုင်းရှိတယ်ပေါ့ဒါ H2 element ဆိုဒါ element တွေကိုလိုပြရနေရဒီဘက်နေရာကျတော့ဗာလဲဆိုလို့ရှိရင်ဟို CSS တွေရေးထားတာပြရနေရတယ်ပေါ့နော်အဲ့လိုပြဿနာအဲ့လိုပုံစံမျိုးတော့သူကပြထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီအဲ့ဒီမှာသူကဗာလဲဆိုလို့ရှိရင်အကိုတို့ကဒီမှာကြည့်ဒီမှာတို့နော် H2 ရဲ့သူကဗာပြထားလဲဆိုလို့ရှိရင်အဲ့တော့ဒီဘက်မှာဒီ background color ကိုခဏလေးပိတ်လိုက်မယ် background color ကိုပိတ်ပြီးတော့ဒီမှာထောက်လိုက်မယ်ထောက်လိုက်မယ်ဆိုလို့ရှိရင်တို့လား green color နဲ့ပြထားတယ်တို့လား pattern ပတ်ပတ်လေတို့လားတို့လားဒီဘက်မှာအစိမ်းအောင်လေးရှိရလေအဲ့ဒီကောင်ထောက်လိုက်လို့ရှိရင်ဒီကောင်လေးကိုထောက်လိုက်အစိမ်းအောင်လေးပေါ်လာလိမ့်မယ်တစ်ချက်လေးကြည့်နော် green color တို့လားအဲ့ green color ရှိတဲ့နေရာဒီအခုတို့ဒီ pattern ဟိုပါပေါ့ pattern pixel 20 pixel ပတ်ပတ်လေးပြထားတဲ့နေရာဟုတ်ပြီနော်အဲ့တော့အကိုတို့ကအဲ့လိုထောက်ကြည့်လိုက်ခြင်းအဖြစ်ဘာဖြစ်သွားလဲဆိုတော့ပတ်ပတ်လေကို20 pixel ဝင်သွားတယ်လို့ pattern 20 pixel ဝင်သွားတယ်လို့ကိုတို့မြင်လို့ရတယ်အခုဒီအဲ့အစိမ်းအောင်ရဲ့အထဲမှာရှိတဲ့ဥစ္စာပေါ့အစိမ်းအောင်ရဲ့အထဲမှာရှိနေတဲ့အကိုတို့အပြာရင်အောင်လားအပြာရင်အောင်မီးခိုးအောင်ခမန်းမန်းလေးဟာလေးရှိတယ်တို့လားအဲ့ဒီအောင်လေးကကျတော့ဘာလဲဆိုလို့ရှိရင် hello title ရှိတဲ့နေရာလေအဲ့နေရာလေးကဘာလဲဆိုလို့ရှိရင် content area လို့ခေါ်တယ်အဲ့တော့သူကညာဘက်မှာလည်းဝင်နေနော်ဒီဘက်မှာဒေတာလေးကိုတစ်ချက်ကြည့်ဒေတာလေးမှာအစိမ်းအောင်လေးညာဘက်မှာလည်းဝင်နေနော်တွေ့လား20 pixel ရတလားဟုတ်နော်ညာဘက်မှာလည်းဝင်ဘယ်ဘက်မှာလည်းဝင်ဒါကိုပြောချင်တာပေါ့နော်အဲ့တော့ဒါအကိုတို့ပေးလိုက်တဲ့ဒါ pattern ပေါ့နော် content ပဲလေပေါ့အဲ့တော့ဒီ inspect မှာအကိုတို့ဒီအောက်ဆုံးကိုနည်းနည်းလေးဆွဲချကြည့်မယ်ဒီကောင်အကိုတည်တန်းကြည့်မယ်ပေါ့နော်အဲ့မှာ H2 element ကိုပဲကိုတို့ပြန်ထောက်ထားမယ်ထောက်ထားပြီးတော့ကိုတို့ဒီအောက်ကိုသွားကြည့်အောက်မှာဆိုလို့ရှိရင်ဒီမှာတွေ့လား content box area ပေါ်တယ်လားအဲ့တော့ဒီ element ကိုအခုကိုထောက်ထားတဲ့ H2 element ပေါ့ဒီ element ကိုဒီ box ကကိုစားပြုတယ်ဒီ box ကကိုစားပြုတယ်အဲ့ဒီမှာကိုတို့မှာကြည့် pattern 20 pixel ဆိုပြီးတော့တွေ့လားပေါ်တယ်ပြီးတော့မှဒီနေရာပေါ်တာနေရာပေါ့နော်သူကတော့ဒီ box လေးနဲ့ကိုစားပြုပေးရပေါ့နော် box လေးနဲ့သူပြပေးတယ်အဲ့မှာအခုတို့ပေးထားတဲ့ pattern တွေကိုမင်းတို့တွေ့လို့ရမှာဟုတ်ပြီနော်အဲ့တော့ तू ကတကယ်လို့အကိုတို့အခုနပြောသလိုပေါ့မဟုတ်ကျွန်တော်တို့ကတစ်ခုပဲပေးချင်တယ်ဆိုလို့ရှင်နေရတယ်ဒါက pattern တစ်ခုပဲပေးလိုက်တာပေါ့ဒီဘက်မှာဆိုလို့ရှင်အကိုတို့တစ်ခုတည်းမဟုတ်ကျွန်တော်တို့ကတနေရာပဲပေးချင်တာဆိုလိုတဲ့ဘောကွာ pattern left ဆိုလို့ရှင်လဲ pattern left pattern right ဆိုလဲ pattern right အဲ့လိုပဲကျွန်တော်တို့ကပေးချင်တာဆိုအဲ့လိုဆိုလဲရတယ်ဒီဘက်မှာဘယ်လိုပေးလဲဆိုလို့ရှင်သူကဒီမှာပေါ့ဒီကောင်းအောင်ကိုဖြတ်လိုက်မယ်PADDING pattern LEFT left pattern left ဆိုပြီးတော့ကိုတို့20 pixel ပေးအဲ့လိုပေါ့တစ်ခုချင်းစီလို့ပေးရအောင်နော် PADDING pattern RGB right ပေါ့ pattern right 20 pixel ပေါ့ဒီလိုပေးပါလေ left right ဆိုပြီးတော့ top ဆိုလို့ရှင်လဲအဲ့လိုပဲပေါ့ PADDING padding POV top ပေါ့ padding top 20 pixel ဆိုပြီးဒီလိုပေးတယ်အဲ့တော့ right bottom ဆိုလဲအဲ့လိုပဲ PADDING padding PODDO1 padding bottom ဆိုပြီးတော့20 pixel ဆိုပြီးဒီလိုပေးဒါကဘာလဲဆိုတော့ padding နဲ့ပတ်သက်ပြီးတော့ကိုတို့ပေးတဲ့ဥစ္စာပေါ့နော်အဲ့တော့ဒီမှာကိုတို့တစ်ချက်ပြောကြရှိတာဘာလဲဆိုလို့ရှင်သူကအဲ့တော့သူ့ရဲ့ဒီ property တွေကိုကိုတို့သုံးဒီချုပ်ပြီးသုံးလို့ရတယ်အခုနောက်လိုမျိုးဒီ၄မျိုးစလုံးကိုဒီလိုမပေးချင်ဘူးဆိုလို့ရှိရင်အကိုတို့ကဘယ်လိုပေးလို့ရလဲဆိုတော့တစ်မျိုးတည်းခုနောက်လိုမျိုး padding ဆိုပြီးတော့ကိုတို့ပေးလို့ရ padding 20 pixel ပေါ့အဲ့တော့မေးစရာထက်ရှိတာဘာလဲဆိုတော့မဟုတ်ဘူးကျွန်တော်တို့ကညီလူများတို့မပေးချင်ဘူးကျွန်တော်တို့ကအဲ့တော့ညီလူများတို့မပေးချင်ဘူးဆိုလို့ရှိရင်ရတယ်ဒီဘက်မှာကိုတို့ဘာထက်ပေးလဲဆိုတော့20 pixel 10 pixel ဆိုပြီးပေးလိုက်အဲ့တော့ဒီကောင်ကဘယ်လိုသွားလဲဆိုလို့ရှိရင်ဒီ20 pixel ဆိုတာအပေါ်အောင်ဒီ20 pixel ဆိုတာအပေါ်နဲ့အောက်အတွက်ပေးရဒီ10 pixel ကကြတော့ဘယ်နဲ့ညာနဲ့အတွက်ပေးရဒါဒီလိုပေးလို့ရတကယ်လို့သူက3မျိုးပေးမယ်ဆိုလို့ရှိရင်ရောအဲ့လိုမေးစရာရှိရ30 pixel ပေါ့ဒီလို3မျိုးပေးမယ်ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်သူကဒီ20 pixel ဒီအပေါ်အတွက်အနောက်က30 pixel ဒီအောက်အတွက်အလဲက10 pixel ကကြတော့သူကဒီဘယ်နဲ့ညာနဲ့အဲ့လိုပုံစံမျိုးလေးသွားတယ်ဒါပေမဲ့4မျိုးစလုံးပေးမယ်ဆိုလို့ရှိရင်ရောဒီလိုပေးတယ်အဲ့ဒါဆိုလို့ရှိရင်သူကဘယ်လိုရည်လဲဆိုနာရီလက်တံပုံစံမျိုးလေးရည်တယ်20 pixel ဒီအပေါ်10 pixel ဒီညာ30 pixel ဒီအောက်25 pixel ဒီဘယ်ဒီလိုမျိုးပေးအဲ့တော့ကိုကြိုက်သလိုသုံးလို့ရပါတယ်အဲ့လိုပုံစံမျိုးသုံးပါတယ်လို့ပြောချင်တာဒါကဘာလဲဆိုလို့ရှိရင်
ပတ်တည်နေပြီးတဲ့ပုံစံမျိုးပါဒါသူရဲ့ shorthand property လို့လည်းခေါ်ပါတယ်ဒီလိုတစ်ချောင်းမျိုးကြီးတစ်ချောင်းနဲ့ရေးမယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ပတ်တည်နေအတူတူပတ်တည်နေအတူတူပဲသွားနောက်ပါရှိသေးလဲဆိုတော့ margin margin လည်းအတူတူပဲပတ်တည်နေအတူတူပဲနော်အဲ့တော့ဒီဘက်မှာသွား H2 element ဆိုပြီးတော့ H2 ရဲ့ margin ဆိုပြီးတော့ပေးလို့ရ MARG ရဲ့ margin margin top ဆိုပြီးတော့ margin top 30% ဆိုပြီးဒီလိုပေးလို့ရအဲ့ဒါလိုလို့ရှိရင်သူကအပေါ်နဲ့အောက်နဲ့အရန်ချောင်းက points ပေးရတူလားအဲ့ဒီလိုပုံစံမျိုးပေးလို့ရပါတယ်ဒါကပါလဲဆိုတော့ margin ပေါ့နော်အဲ့တော့ဒီ align လေးတွေကိုကိုတို့ဒီသူ့ရဲ့ဒီ UI background color green ဆိုတဲ့ဥစ္စာကိုပြတ်လိုက်နော်အဲ့မှာဒီလိုမျိုးလေးဖြစ်သွားမှာပေါ့နော်အဲပြီးသွားလို့ရှိရင်ကိုတို့ဘာလုပ်မလဲဆိုလို့ရှိရင်အဲ align ထဲမှာ UI ပေါ့ UI ပြီးသွားလို့ရှိရင်ကိုတို့ဘာကြီးလဲဆိုတော့ align ပေါ့ align ထဲမှာကိုတို့ဘာကြီးလဲဆိုလို့ရှိရင် MARGN margin DOTTO1 bottom margin bottom 10 pixel လို့ပေးလိုက်ဒါဆိုလို့ရှိရင် align လေးနည်းနည်းချအောင်ပါပေါ့နော်10 pixel ချအောင်ပါအဲ့တော့ကိုတို့ကဘာလဲဆိုလို့ရှိရင် element တွေတစ်ခုနဲ့တစ်ခုချရပါတယ်ကိုတို့ project ရေးတဲ့ခါကျရင်များအဲ့လို element တွေတစ်ခုနဲ့တစ်ခုချတဲ့ခါကျလို့ရှိရင်ကိုတို့က top data ဆာလို့ရှိရင်ဒီ bottom တွေကိုသုံးတာပုံများပါတယ်ပြောချင်တာကဒီဥမာဆိုကြပါစို့ကိုတို့ H2 နဲ့ UI နဲ့ဂျာထဲမှာချနေတယ်ဆိုလို့ရှိရင်ကိုတို့ H2 ကိုလည်း H2 ကို margin bottom သုံးဖို့ margin bottom ကန်လို့ရတယ်ကွာ UI ကိုဟို margin top ကန်လို့ရအဲ့တော့ကိုတို့က UI ကို margin top မကန်ဘူး H2 element ကိုပဲ margin bottom ကန်တယ်ဒါ project မှာအဲ့လိုရေးပါတယ်ဘာကြောင့်ရေးလဲဆိုတာကိုဆက်ပြောပြမယ်ပေါ့နော်အဲ့တော့ပြဿနာဘာရှိလဲဆိုတော့တခါကြလို့ရှိရှင်ကိုတို့ကဒီလိုပုံစံမျိုးပေါ့တခါကျ align ဆိုပြီးပေးလိုက်တယ်ပေါ့ align ဆိုပြီးပေးတဲ့ခါကျတော့ align နေအကုန်လုံးကဒီမှာ margin bottom 10 pixel ဆိုပြီးဖြစ်သွားတယ်အဲ့တော့ကိုပြမယ်မမယုံလို့ရှိရင် background color ပြမယ်နော် background color background color ပြီးသွားလို့ရှိရင် GRE ရန် GRE ရန် green ပေါ့ပြီးလိုက်အဲ့ဒီလိုမျိုးလေးပြောနော်ဒီမှာပြထားနော်အဲ့ပြီးသွားလို့ရှိရင်ကိုတို့သူ့ဒီ UI မှာကိုတို့ကဘာပြမလဲဆိုတော့ border ပေါ့ BYB ရ border 1 pixel solid ပြီးသွားလို့ရှိရင် ID brand ပေါ်ဒီလိုပေးလိုက်တာအဲ့ဆိုလို့ရှင်ဒီမှာကြီးတလားအဲ့တော့ပြောချင်တာပါပြောချင်တာလဲဆိုလို့ရှင် align ရဲ့ bottom margin bottom နေအကုန်လုံးပေါ့နံပါတ်1 align နံပါတ်2 align နံပါတ်3နံပါတ်4နံပါတ်5ပေါ့ align 5ခုစလုံးရဲ့ margin bottom အကုန်လုံးဒီသူက10 pixel ဆိုပြီးဖြစ်သွားတယ်တခါလေကြာလို့ရှင်အကိုတို့ကဘာလဲဆိုလို့ရှင်ဒီအဲ့တခါလေကြာလို့ရှင်အကိုတို့ကဘာလဲဆိုလို့ရှင်နောက်ဆုံး align မှာအကိုတို့ဒီလိုမျိုးမထည့်ချင်ဘူးသေးလားပြောချင်တာဒီလိုမထည့်ချင်ဘူးအဲ့လိုမထည့်ချင်ဘူးဆိုလို့ရှင်အကိုတို့ရေးနည်းကနှစ်နည်းရှိတယ်ပထမတနည်းကကျတော့ဒီ align မှာ class ထည့်လိုက်ပေါ့ LAST less align ပေါ့ဒီလိုမျိုးလေးပေးတယ်ပေးပြီးတော့ကိုတို့ဘာလုပ်လဲဆိုလို့ရှင်ဒီနေရာမှာအဲ့တော့ dot LAST less ဒီဝါလို့ရှင် align ပေါ့ less align ကို less align ကိုကိုတို့ကဘာပေးလဲဆိုလို့ရှင် margin bottom ဆိုပြီးပေး margin bottom 0ဆိုပြီးပေးဒါဆိုလို့ရှင်တော့နောက်ဆုံး align margin bottom 0ပေါ့အမှန်တကယ်တော့အဲ့လိုမရေးကြပါဘူးပြင်းကြရင်အောက်ဆုံး class ကိုတကူတကကြီးတွားရေးတာပေါ့နော်မရေးဘူးအဲ့တော့ဘာသုံးလဲဆိုလို့ရှင်ကိုတို့ pseudo class လေးသုံးတယ် pseudo class ဘယ်လိုသုံးလဲဆိုလို့ရှိရင် align ပြီးသွားလို့ရှိရင် last less child chime less chime ဆိုပြီးတော့ margin margin dot1 margin bottom 0ဆိုပြီးပေးဒါလည်းအဆင်ပြေပေါ့အဲ့မှာသတိထားမှာပါလဲဆိုတော့ margin bottom တော့ css မှာ measurement 0ဆိုလို့ရှိရင်ဘာမှထည့်စရာမလိုဘူးပေါ့နော်ဘာဒီမှာ pixel တို့ဘာလို့ဘာမှထည့်စရာမလိုသူက0ဆို0 solid ပဲဒါလေးတစ်ချက်သိဖို့ pixel တို့ဘာလို့ဘာမှထည့်စရာ Okay, အဲ့တော့ဒီနေရာတော့ဒီလောက်ပဲ Okay, ဒီနေရာတော့ဒီလောက်ပဲအဲ့တော့ကျေးဇူးပါရှင်ဟုတ်ပါများ Okay, bye bye